ရန်ကုန်မြို့မှာရှိတဲ့မီးပွိုင့်150ခုကိုခင်မီဘဟုမီးပွိုင့်ထိန်းချုပ်ရေးစံတော်ကွန်ထရိုးစံတော်ကဒီကနေ့မေလ10ရက်နေ့ညနေပိုင်းမှာစမ်းသပ်မှုတွေပြုလုပ်ခဲ့ပြီးစမ်းသပ်ချိန်မှာမီးပွိုင့်အချို့အားလျှက်စစ်မီးပြတ်တောက်မှုကြောင့်ရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့လို့သိရပါတယ်။မီးပွိုင့်150ခုကိုမေလ10ရက်နေ့နဲ့မေလ9ရက်နေ့ဒီမှာနနက်9နာရီမှ10နာရီအထိနဲ့မွန်းလွဲ3နာရီကနေညနေ9နာရီအထိတပြိုင်တည်းစမ်းသပ်လည်ပတ်မှုပြုလုပ်မှာဖြစ်တယ်လို့သိရပါတယ်။မီးပွိုင်တွေကိုခင်မီဘိုးထိန်းချုပ်ရေးစံတော်ကွန်ထရိုးစံတော်မှစမ်းသပ်မှုတွေပြုလုပ်ခဲ့တာနဲ့ပတ်သက်ပြီးရေမောင်းကိုပြဖြူအောင်ကအခုလိုပဲပြောပါရစေ။ပြက်နေတာကတော့ကျွန်တော်တို့ဟိုဒီရက်ပိုင်းတွေကတော့မီးတွေကမမှန်တဲ့ခါကျတော့မီးပွိုင်တွေကတော့ခဏခဏပြက်နေတယ်ဟုတ်တော့။ဒါမှမဟုတ်တစ်ခါကျတော့လည်းဟိုကကိုယ်ဒီထားပြီးမောင်းရတော့ဟိုကချိုးရစိုးရစိုးနဲ့မီးပွိုင်တွေကဟိုကနီရာရောစိတ်နေတော့တစ်ခါလည်းစုံလိုက်ပြရရလည်းရှိတယ်။အဲဒီတော့တို့ကဒီတိုင်းတို့ပုံမှန်တိုင်းတို့ဒီဟိုရဲရဲတဲ့တို့ဒီမှတ်နေမှာအမအစီအပြေပါဟုတ်ကျွန်တော်တို့ဒီဆက်တန်းလဲဆိုရင်အဲ့လောက်ကြီးမဖြစ်ဟုတ်ဒီနေ့တို့အဲ့အောက်တို့ဆန်းတဲ့ခါမှာတော့အရန်ချမ်းဖြစ်ပြီဟုတ်ဘာလို့ကျွန်တော်ဟိုဒီကပိုင်းလမ်းမှာဆိုရင်ဒီကိုယ်ပိုင်းခိုးတာအကျော်လေးတော့ဒီတော့မလုပ်သိတ်ဟုတ်သိတ်ရန်ကုန်မြို့ပြည်သူ့ရင်ပြင်တွင်မှရှိတဲ့ခင်မီဘဟုမီးပွိုင့်ထိန်းချုပ်ရေးစံတော်ကွန်ထရိုးစံတော်မှစောင်ရွက်ထားတဲ့မီးပွိုင့်တွေကိုနောက်ဆုံးအနေနဲ့စမ်းသပ်ခြင်းဖြစ်ပြီးစမ်းသပ်မှုအောင်မြင်မှာကရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်မှုအာဏာပိုင်အဖွဲ့ YRTU ကိုလွှဲပြောင်းပေးမယ်လို့သိရပါတယ်။အဲ့ဒီမီးပွိုင့်တွေတပြိုင်တည်းတည်းစမ်းသပ်လည်ပတ်မှုပြုလုပ်မဲ့နေများတဲ့အချိန်တွေမှာမီးပွိုင့်တွေကိုဖြတ်တန်းမောင်းနှင်ကြမဲ့မော်တော်ယာဉ်တွေအနေနဲ့ဂီယူတစ်ဆိုင်မောင်းနှင်ကြပါရန်ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးနဲ့ကြီးကြပ်ကိုယ်ကဲမှုအာဏာပိုင်အဖွဲ့မှအတိပေးနှိုးဆော်ထားပါတယ်။